ဒီနေ့ကတော့စိတ်နှမ်းတော်အပြုလုပ်တဲ့2020ရဲ့ဒီကတ်ဆတ်မဲဖွင့်ပွဲကြီးပေါ့เนาะဆိုတော့2020တစ်နှစ်ပတ်လုံးမှာစိတ်နှမ်းတော်မှာတခင်းနဲ့အားပေးထားတဲ့ကတ်ဆတ်မာတွေကိုကျေးဇူးတုံ့ပြန်တဲ့ပွဲကြီးပဲဖြစ်ပါတယ်အထုံးစံနိုင်မဲ MC ပေါ့เนาะထီစားတကြားလည်းတောင်းမမြင်တတ်ဘူးဆိုတော့ဒီနေ့လည်း MC ပါပဲရှင်ဒါပေမဲ့ဒီနေ့ကတော့နည်းနည်းပို့ပြီးတော့ပွဲလို့ရတယ်ဆိုရယ်ခန်းစားချက်ပို့ရတဲ့ MC ပေါ့2020တစ်နှစ်ပတ်လုံးညီပါထီစား live ဒီနောက်ပြီးစတူဒီယိုမှာ recording ရိုက်တာနေနဲ့ပဲအချိန်ပေးနေရတော့အခုတော့ပွဲပြန်လောက်ပါပြီစစ်မောပြတ်တာပြီပေါ့เนาะဟုတ်မကြေဝဲနဲ့မယ်ကျမဒီနေ့3နိုင်လောက်ပို့လုပ်ပေးမယ်လို့ပြောထား FOC ပို့လုပ်ပေးမယ်ဘာလို့စင်မမတက်တာအရင်ကြာပြီဟုတ်တူတူလေတည်လားဘာဖြစ်လို့လဲဆိုတော့ဘာပဲဖြစ်ဖြစ်လေဥမာဆိုရင်အရင်တော့ဆိုလဲကွယ်ဒီ2020မရောက်ခင်2019-2018မှာခီးရီဘာကြီးထွက်ထားလို့ဥမာနှစ်ပတ်လောက်နားလိုက်ပြီဆိုလို့ရှိရင်လေပထမတပွဲပြန်လုံးရင်နည်းနည်းရရင်ခုံလေအခုကြတော့နှစ်ပတ်မကောက်တော့2020တနှစ်ပတ်လုံးကြီးဖြစ်သွားတာ哦ဆိုတော့အခုပြန်တက်ရတော့နည်းနည်းရခက်လန့်လန့်တော့ဖြစ်တော့ဖြစ်တယ်အဲ့လိုလေ liveအိုးကိုပွဲမှာတင်ဆက်ရမယ်ဆိုတော့ tension လေးတော့နည်းနည်းပြန်ရတယ်ပေါ့เนาะဒါပေမဲ့တော့ပျော်တော့ပျော်ပါတယ်ဒီလိုမျိုးမလုပ်ရတာတော်တော်ကြာနေပြီဆိုတော့ဟုတ်ပျော်စရာကြီးပါပျော်ရဲဆိုတာတက်တိတိဆက်ပျော်တာတော့အလုပ်ရပြီပေါ့เนาะဆိုတော့နောက်အလုပ်တစ်ခုလေးပို့ရပြီပေါ့ဆိုတော့အလုပ်လုပ်နေရလို့တော့အလုပ်အသစ်ရရင်တော့ပျော်တာပေါ့เนาะအဲ့ဒါအဲ့ဒီအပျော်လေးရှိရဲ့နောက်တစ်ခါကျတော့ဒီနေ့စနေပိုင်းမြင်လိုက်တော့အော်သူတို့အပြင်ပွဲလုပ်တယ်လို့ကိုဟိုတိတိချာချာလုပ်ထားတာပဲဆိုတော့ဘာအသက်ဆန်လေးဖြစ်သွားတာပေါ့ခုနကပြောသလိုတနေ့အကုန်လုံးနောက်ပိုင်းကျစတူဒီယိုထဲမှာရွေးရိုက်တယ်live လွှင့်နေ pre-record တွေလုပ်တယ်ဆိုတော့အခု2020ကဒါဒီဟာလေးကအသက်ဆန်လေးပြန်ဖြစ်သွားပြန်ရောကိုတွက်ကြတော့ဟုတ်ဟုတ်2020ကတော့အမန်တိုင်းကတော့ Trisa တို့အားလုံးအတွက်ကစိန်ခေါ်မှုအများဆုံးနဲ့အပြောင်းလဲအများဆုံးနဲ့အကြီးဆုံးနဲ့လို့ပြောလို့ရတယ်။အပြောင်းလဲတောင်မှတခါမှမတွေးထားဘူးတဲ့မကြုံဘူးတဲ့အပြောင်းလဲမျိုးကြီးတွေကြုံရတာပေါ့နော်။စီတောင်အစီအစဉ်တောင်မရှိဘဲနဲ့ပြောင်းလဲလိုက်ရတဲ့ဟာမျိုးတွေဆိုတော့Trisa အတွက်ကတော့ကောင်းနိုင်လည်းရှိတယ်လို့ဆိုရတယ်လည်းရှိတာပေါ့။ဆိုရတယ်ကတော့အားလုံးနဲ့ထပ်တူထက်မြပဲလွတ်လွတ်လပ်လပ်ပြောပါလို့မရဘူး။ကိုချရတဲ့မိတ်ဆွေတွေတငယ်ချင်းတွေနဲ့လွတ်လွတ်လပ်လပ်တွေ့ဆုံလို့မရဘူး။တယောက်နဲ့တယောက်ပို့ပြီးရင်းနှီးနှီးဆက်ဆံလို့မရဘူးပေါ့နော်။တခုခုစီးချပြီးတော့မှဆက်ဆံလို့ရတယ်ဆိုတော့အဲ့အဲ့လေးတော့ရှိတယ်ဒါပေမဲ့အကောင့်ဘက်ကနေပြန်ကြည့်လိုက်တော့ကြတော့ခုနပြောလို့အရင်တော့ဆိုရင်အိမ်ထဲကတိတ်အချိန်မပြီးဖြစ်ဘူးအမြဲတမ်းပွဲကူးနေတာနဲ့ပဲနေပြေးနေတာနဲ့ပဲအချိန်ကုန်ဖြစ်တယ်အခုကျတော့အိမ်မာကြီးကတနေ့ကို24နိုင်ခုနဲ့ပတ်လုံးချေချုံမိနေသလိုဖြစ်သွားတော့မိသားစုအချိန်ပို့ပေးဖြစ်တယ်မိသားစုနဲ့ပို့ပြီးတော့ပြောဆရာရှိတဲ့စကားလေးပို့ပြောဖြစ်တာပေါ့နော်အဲ့လိုနူးနူးထွေးထွေးလေးပို့ရှိတယ်ဆိုတော့အဲ့လေးတွေကတော့ကောင်းတယ်နောက်ပြီးတော့အလုပ်တဘောရဆိုလို့ရှိရင်တော့ teacher တို့ဒီခစ်ပြောင်းလာတည်နေအများ digital ဘက်ပြောင်းလာတယ်ဆိုတော့ trend ကြီးတစ်ခုပို့ပြီးတော့တည်လာရတယ်ပေါ့เนาะဆိုတော့အဲ့လိုတိုးတက်မှုတွေကလည်းဒါအကောင်းလို့ပဲပြောလို့ရပါတယ်ဟုတ်2021လည်းဒီစားအလုပ်ပဲစာချင်တယ်အလုပ်နဲ့ပဲသွားချင်တယ်2021တော့ဖြစ်နိုင်เนาะဒီကက်ယောဂာကြီးကတော့ upgrade version တွေလည်းထပ်မထွက်ပါနဲ့တော့ပေါ့เนาะတော်ပါတော့ပေါ့ဒီလောက်မှတော်ပါတော့တောင်းပန်ပါတယ်ပေါ့ဘာဖြစ်လို့လဲဆိုခီးကြီးလည်းထွက်ချင်လာပြီပေါ့2021တော့ခီးကြီးလေးထွက်ချင်တယ်ဒါပေမဲ့နောက်ဆုံးတော့မျှော်မှန်းထားပါတယ်အကေရဒါကြီးကအချိန်တစ်ခုကြာအောင်မယ်ဆိုလို့ရှိရင်လည်းအလုပ်ကိုတည်ချလုပ်မယ်ပတ်စံထပ်စုမယ်ပြီးသွားရင်တော့တက်300လည်းပြည့်တော့မယ်ဆိုတော့အဲ့လိုကိုယ့်ရဲ့ future plan လေးတင်မှာ future plan ဆိုတော့အိမ်ဒီပါရီဝဲဖို့ပါညပြောပါတယ်အဲ့လိုမျိုးဟာလေးတွေလုံးလို့ရအောင်လို့စပြီးတော့ညင်မရတော့ပဲအဲ့လိုလေးတော့စဉ်းစားထားတယ်ဟုတ်ရှိတာပေါ့ခါတိုင်းဆိုလို့ရှိရင်လေ Trisa တို့က Trisa တို့မိသားစု Trisa တို့မိသားစု family ကတော့တော်တော်တဲ့တဲ့ထဲမှာတော့ပါတယ်ဟိုဘယ်လိုပြောမလဲတနေုံတော့ရန်ဖြစ်ပြီးအလိုတက်နေတဲ့ထဲမှာတော့မပါဘူးပေါ့နော်ဒါပေမဲ့အလိုလွတ်လွတ်လပ်ပေါင်းတင်လို့ရတယ်မိသားစုထဲမှာပါတယ်ဒါပေမဲ့အဲ့လိုဖြစ်တော့ညာလဲအရင်နှစ်တည်းကကြတော့မွေးနေဆိုလဲအချိန်မပြေပြေပေးတဲ့နဲ့ပြောတဲ့နဲ့စကားကြီးဆိုလဲမပြောဖြစ်ဆိုတော့ Trisa မောင်နေရှိတယ်မောင်လေးဆိုရင်လူပြပောက်အရွယ်လေးရောက်လာပြီဆိုတော့သူတို့ရဲ့အတွေးခေါ်အစားကိုနဲ့ပြောင်းလာတယ်အဲ့လိုဆက်ဆအိမ်မနေနေအတူတူအရန်ကြက်တာနေရချင်တော့မောင်နဲ့ကိုနဲ့ဆိုနေနေလို့ထိတ်တိုက်တွေ့ရတဲ့အခိုက်တန့်နေရှင်။ तू ကလည်းလူပြိုပောက်ရဲ့ချစ်ကံကံတင်ပါ။ကိုကလည်းဆရာမကြီးပါပေါ့။ဒါပေမဲ့ဘာတိလဲပေါ့။အဲ့လိုပုံစံမျိုးဆိုရန်နေပါရဖြစ်ရတာပေါ့နော်။ဒါပေမဲ့အဲ့ဒီချိန်မှာထီစားဘာတိလာလဲဆိုတော့အော်မိသားစုရဲ့အရေးပါပုံဆိုတော့ဒီမှာအော်ကလေးတွေရဲ့ကြည့်ထွားရပြောင်းလဲမှုမှာစိတ်ပိုင်းဆိုင်ရာမှာကိုရီအကြီးအနေနဲ့ကလည်းဘလို့လေးနားလဲပေးတင်လဲစကားဘလို့ပြောတင်လဲမိသားစုနှွေထွေးမှုဘလို့ပေးတင်လဲဆိုတော့အဲ့အဲ့ဒါလေးတွေလှုပ်ဖြစ်တယ်ဆိုတော့မိသားစုရေးရပုံဖြည့်ရှင်းဖြစ်တာပေါ့နော်ဆိုတော့2020ကတော့မိသားစုပိုင်းမှာတော့ပြောတင်တာလေးတွေပြောဖြစ်တယ်ပေးတင်တဲ့နှွေထွေးမှုလေးပေးတယ်ဆိုတော့အရန်ကောင်းတဲ့ရလဲတစ်ခုလို့တော့ထီစားထင်တယ်ဟုတ်အရန်ရှော့လိုက်ရတယ်မောင်နဲ့ကိုနဲ့ထိတ်တိုက်တွေ့ပြီး generation တစ်ခု gap ကြားတာတိလိုက်တဲ့ချိန်မှာကလေးမွေးချင်စိတ်ပါပျောက်သွားတယ်တခါဘာဖြစ်လို့လဲဆိုတော့တည်ရလေစေကျော်တက်အရွယ်ရောက်ရင်ကိုရီးယား control သူ့လို့လှုပ်ချင်လာပြီသူတို့ကလည်းဂျစ်ကန်ကန်ပြန်လှုပ်ချင်လာအဲ့ချိန်မှာမိဘလှုပ်တဲ့ခံစားချက်ကိုနားလည်သွားတယ်ဟာဒီလိုခစ်ကလေးတွေကိုမွေးထားတဲ့မိဘတွေကအရန်တင်းလို့လည်းမရအရန်လျှော့လို့လည်းမရတည်ရမလားတော်တော်ရုပ်လေးအုံနောက်ဆာရတဲ့မိဘတွေတော်တော်ငားလည်းကြောင်တော့ကလေးမွေးတော့အဲ့ကောင်နေမထိုင်းချင်လို့အဲ့လို idea ကတော့တော်တော်ဝင်တော့အဲ့ဒါတော့တကယ်ပြောတာတကယ်ကိုချင်းစားကိုအမေဖေးအမေရောတော့ပြောတယ်
အမေလို့အမေတို့ကတော့လို့ကန်ဆိုးတယ်လို့ဒီ generation အငယ်လေးတွေကိုမွေးထားတဲ့မိဘတွေဖြစ်တဲ့အတွက်ကြောင့်တော်တော်တော့ထိန်းယူပါမယ်လို့ဒါပေမဲ့ sorry ပဲကိုမွေးထားရဆိုတော့လို့တောင်းယူလိုက်ပါတော့ကိုကတော့မမွေးတော့ဘူးလို့သူကတော့ပြောလိုက်တယ်ဟုတ်ဒီတိုင်းမှာဆိုတော့ထိစက်တကယ်အခုသူတို့တွေကိုကြည့်ပြီး no လုံးဝအိမ်တော်ပြုတ်ပြောတယ်ကလေးတော့မလို့ကျွန်မတို့ဆိုတကယ်ပြောတာမဟုတ်ဆိုးတယ်ထင်တာထက်လေဘာဆိုမိဘတောင်းဝင်အရန်ကြီးတာတိလာဟိုလူတယောက်ကို तू ကလမ်းမှန်ရောက်ဖို့အတွက်တစ်ချိန်ထဲမှာတွင်တင်ပြတာရအောင်မယ်အဲ့ချိန်မှာအရင်ခစ်တော့လို့ထရီဆာတို့ခစ်တော့လို့ကျင်ညုံးနဲ့ရိုင်းနဲ့ပြင်မှာနေတာမလုံးနဲ့ဟိုမလုံးနဲ့ဆိုရဲခစ်မရှိတော့တကယ်မရှိတော့အကိုရဲ့ဒီဘက်ခစ်ကလေးကအရန်လွတ်လပ်သွားတယ်သူတို့ကထစ်ကနေဆိုလို့ရှိရင်သူတို့ရဲ့လွတ်လပ်ပိုင်ခွင့်ကိုပါဆက်ပြားကနေမချတော့ဆိုတော့အဲ့လိုကလေးနဲ့သူကအတင်းကျပ်လုံလိုက်ရင်မိသားစုကကွဲ့ဒီလိုခွာပြဲဖို့ပဲရှိတယ်အကိုရဲ့ဆိုတော့မိသားစုအိမ်တွေရဲ့မတရားရင်အဆင်မပြေဘူးအဲ့တော့ကလေးနဲ့အစဉ်ပြေဖို့ကြတော့မိဘတွေအနေနဲ့ကလည်းနားလည်းမူပေးရတယ်စွန်လေးလွတ်တယ်လို့ပဲရှော့ပေးရတယ်ဟုတ်တယ်သားမှန်တယ်သားရဲ့ခန်းစားချက်ကိုလည်းအမေနားလည်းအဲ့လိုတွေလှုပ်လာပြီလေသိရမလားဆိုတော့ကိုကတစ်ချိန်ကျလို့အရင်စီးပွားရေးတွေလုပ်နေဒါမှမဟုတ်သူကကိုတခြားစိတ်ညစ်စရာရှိနေအဲ့လိုမလုံနိုင်မှကြောက်တယ်သိလားအဲကြောင့်တော်ပါပြီလို့သူပြားလည်းဒုက္ခမပေးရရောက်တယ်ပေါ့နော်အဲ့တော့မယူတာပဲကောင်းပါတယ်အစ်စေးလေးနေတာကောင်းဆုံးပါပဲပေါ့ဟုတ်ကဲ့ပါမကြခင်ကြားလို့ရှိရင်ထရီဇာတို့ဒါအရန်ကောင်းတဲ့နှစ်အဲထရီဇာတို့အဲ့လိုပဲပြောမယ်နော်အရန်ကောင်းတဲ့နှစ်တစ်ဖြစ်တဲ့2021ကိုခြေလှမ်းစာလန်တော့မယ်ဆိုတော့2021မှာတော့ဘာခက်ခဲဘာစိန်ခေါ်မှုတွေပဲကြုံကြုံပါ2020လို့ကြော်ဖြတ်တယ်လို့ပဲဒီထက်ပိုကောင်းကောင်းမွန်မွန်ကြော်ဖြတ်နိုင်ပါစေ2021မှာတော့အကောင်းဆုံးသောအကောင်းဆုံးသောအခွင့်အလမ်းအနေနဲ့ကံကောင်းစနစ်နေနဲ့ပဲဆုံးထွေးနိုင်ပါစေအားလုံးလည်းမပြေလည်မှုတွေကြားရအမြင့်ဆုံးလွတ်မြောက်ပြီးတော့မင်္ဂလာပေါင်းတွေပဲဆုံးထွေးနိုင်ပါစေလို့အားလုံးပြောချင်ပါတယ်